မင်္ဂလာပါရှင်။တန်တွဲမြို့နဲ့မောင်တော်မြို့ကိုအပိတက်သိမ့်ပိုက်ရယူနိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုဆက်လက်လှုံ့ဆော်သွားမယ်လို့အရခသက်တော် UAA AA ကပြောပါရယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့ TNL ဦးဆောင်တဲ့ပူပေါင်းမဟာမိတ်တပ်တွေဟာနောင်ချိုမြို့ကိုစွန်လိုင်လဒုတိယအပတ်ထဲမှာအပိတက်တိုက်ခိုက်သိမ့်ပိုက်ခဲ့ပါရယ်။စကောင်းစီတရက်လူအခွင့်ရေးချိုးဖောက်မှုတွေကြောင့် KNP မှာ6လတာကာလအတွင်းအယက်သား48ယောက်သေဆုံးပြီး142ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရခိုင်ပြည်တန်တွဲမြို့နဲ့မောင်တော်မြို့ကိုအပိသက်သိမ့်ပိုက်ရယူနိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုဆက်လက်လှုံ့ဆော်သွားမယ်လို့အရခသက်တော် UAA AA ကပြောပါတယ်။တန်တွဲမြို့ထဲကစစ်ကောင်စီတပ်ရဲ့တန်တွဲအခြေစိုက်လက်ကျန်စခန်းတစ်ခုဖြစ်တဲ့ခလာယာ55ကိုအရခသက်တော် AA ကဇွန်လ9ရက်နေ့ကအပိတက်သိမ့်ပိုက်နိုင်ခဲ့ပြီးလက်နက်ခဲယံအများပြားကိုလည်းတိမ့်စီရမိခဲ့တယ်လို့ UAA AA ကဇွန်လ17ရက်နေ့ကထုတ်ပြန်ထားပါတယ်။ဒါအပြင်တန်တွဲအခြေစိုက်တပ်ရင်တစ်ခုဖြစ်တဲ့ခမာယာ966တပ်ရင်ကိုဇွန်လ28ရက်နေ့ကလည်းသိမ့်ပိုက်ခဲ့ပါတယ်။ထွက်ပြေးလွတ်မြောက်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကူလာတဲ့တပ်ဖွဲ့တွေနဲ့တန်တွဲမြို့ထဲကလက်ကျန်စစ်ကောင်စီတပ်ဖွဲ့တွေဟာတန်တွဲမြို့နဲ့မြို့အနီးပတ်ဝန်းကျင်ကိုခုခံစစ်ဆင်လွှဲဖို့ပြင်ဆင်နေတာကြောင့်တန်တွဲမြို့တစ်ခုလုံးကိုအပိတက်တိမ့်ပိုက်ရယူနိုင်မဲ့ထိုးစစ်တွေကိုဆက်လက်ဆင်နွှဲသွားမယ်လို့ UAA AA ကဆိုပါတယ်တန်တွမ်းမြို့တိုင်တိုက်ပွဲဆင်နွှဲဖို့လှုပ်ဆောင်နေသလိုမောင်တော်မြို့နယ်ထဲကစစ်ကောင်စီတပ်ရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့နာခခငါမြို့တူကြီးစခန်းကိုလည်းအေအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ပြောပါရယ်စစ်ကောင်စီတပ်ဖွဲ့တွေကလည်းမြို့ထဲကနေခုခံစစ်ပြင်ဆင်မှုတွေကိုလှုပ်ဆောင်နေသလို UAA AA ဖက်ကတော့မောင်တော်မြို့ကိုဝိုင်းရံပိတ်ဆို့ထားပြီးမြို့တစ်ခုလုံးကိုတိမ့်ပတ်ရယူနိုင်ဖို့ထိုးစစ်တွေကိုဆက်လက်လှုပ်ဆောင်နေတယ်လို့ဆိုပါရယ်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့ TNL ဦးဆောင်တဲ့ပူပေါင်းမဟာမိတ်တပ်တွေကနောင်ချိုမြို့ကိုစွန်လိုင်းလဒုတိယအပတ်ထဲမှာအပိတက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့ TNL ဦးဆောင်တဲ့ပူပေါင်းမဟာမိတ်တပ်တွေဟာနောင်ချိုမြို့နယ်ထဲကစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့အာမတ636တပ်စခန်းကိုစွန်လိုင်းလ17ရက်နေ့ကအပိတက်သိမ်းပိုက်နိုင်ခဲ့ပြီးနောက်နောင်ချိုမြို့ဟာစစ်ကောင်စီကင်းစင်တဲ့မြို့တစ်မြို့ဖြစ်လာခဲ့တယ်လို့ဆိုပါတယ်။နောင်ချိုမြို့ဟာ2029စစ်စေးရေးဒုတိယပိုင်းကနေတော်လန်ရေးပူပေါင်းတပ်တွေကပထမဆုံးသိမ်းပိုက်ရရှိခဲ့တဲ့မြို့ဖြစ်ပါတယ်။နောင်ချိုမြို့တိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်စခန်းတွေကနေအတွဲလိုက်ပစ်တုံးလက်နက်တွေအပါအဝင်လက်နက်ခဲယံအများပြားကိုတိမ်စီရမိခဲ့ပြီးတုံးပန်းတွေကိုလည်းဖမ်းဆီးရမိခဲ့တယ်လို့ပူပေါင်းတပ်တွေကပြောပါတယ်။တစ်ချိန်တည်းမှာပဲမန္တလေး PDF နဲ့ပူပေါင်းတပ်တွေကမန္တလေးတိုင်းမတရားနဲ့စင်ကူနယ်ရီထဲကစစ်ကောင်စီစခန်းပေါင်း30ကျော်ကိုတိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုအကြမ်းမတ်တပ်ဖြတ်မှုနဲ့မြေမြုပ်ပိုင်းတွေကြောင့်ဇွန်လထဲမှာအမျိုးသမီး68ယောက်သေဆုံးပြီး59ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြမအမျိုးသမီးသမက BWU ကပြောပါတယ်။လေကြောင်းတိုက်ခိုက်ခံရမှုကြောင့်44ယောက်လက်နက်ကြီးပစ်ခတ်မှုကြောင့်16ယောက်အကြောင်းမဲ့တပြတ်မှုကြောင့်9ယောက်နဲ့မြေမြုပ်မိုင်းကြောင့်9ယောက်စုစုပေါင်း68ယောက်တေဆုံးခဲ့ပါတယ်။တေဆုံးသွားတဲ့အမျိုးသမီး68ယောက်ထဲမှာ14ယောက်ကတော့အသက်18နှစ်အောက်အမျိုးသမီးတွေဖြစ်တယ်လို့ BWU ကဆိုပါတယ်။တေဆုံးသူတွေကတော့စကိုင်းတိုင်းက28ယောက်မကွေးတိုင်းက9ယောက်ရခိုင်ပြည်က13ယောက်ရှမ်းပြည်က17ယောက်ကချင်ပြည်နယ်က၄ယောက်၊ပဲခူးတိုင်းက၄ယောက်နဲ့မန္တလေးတိုင်းက၄ယောက်တို့ဖြစ်ကြပါဗျ။ဒါအပြင်59ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလေကြောင်းတိုက်ခိုက်မှုကြောင့်26ယောက်လက်နက်ကြီးပစ်ခတ်မှုကြောင့်24ယောက်နဲ့မြေမြုပ်မိုင်းကြောင့်၄ယောက်ဒဏ်ရာရရှိခဲ့တယ်လို့ပြောပါဗျ။တိုက်ဆုံတာနဲ့ထိခိုက်ဒဏ်ရာရရှိတာတွေအပြင်စစ်ကောင်စီတပ်ရဲ့ဗဒိန်ချင်းခံရတူ၁ယောက်အယက်တာပီတူရဲ့ဗဒိန်ပြုကျင့်တာကိုခံရတူတယောက်နဲ့ထောင်အာဏာပိုင်တွေရဲ့ရိုက်နှက်မှုကြောင့်နိုင်ငံရေးအကျဉ်းတူ9ယောက်ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။လက်ရှိရရှိထားတဲ့သတင်းအချက်အလက်တွေဟာတိကျခိုင်လုံတဲ့သတင်းမီဒီယာတွေရဲ့အချက်အလက်တွေကိုစောင့်ကြည့်ကောက်ယူထားတာဖြစ်ပြီးမြေပြင်ကအခြေအနေတွေအရအချက်အလက်ကောက်ယူရမှာစိန်ခေါ်မှုတွေနဲ့လက်လန်းမီဖို့အခက်အခဲတွေရှိနေတာကြောင့်ဂိမ်းကဏ္ဍတွေဟာအခုထက်ပိုများနိုင်တယ်လို့ BWU ကပြောပါတယ်။မြမအမျိုးသမီးတမက BWU ကကောက်ယူထားတဲ့စည်ရင်းတွေအရဇွန်လထဲမှာ
အမျိုးသမီးထိခိုက်တေဆုံးမှုဟာမေလထက်ထောက်ဝယ်နေပါတိုးလာတယ်လို့ဆိုပါတယ်။ကယင်းဒီဘေးလွယ်ကောမျိုးရှိစစ်ကောင်စီတပ်စခန်းတချို့ကိုကယင်းဒီတော်လှန်ရေးပူပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်နှစ်ဖက်ကြားတိုက်ပွဲပြန်လည်ဖြစ်ပွားလာပြီးစစ်ရဲအခြေအနေဆက်လက်သင်းမာနေပါတယ်။လွယ်ကောမျိုးနံပါတ်1ជីတရာနဲ့မိုင်းလုံးရွက်ွက်ထဲရှိစစ်ကောင်စီအထိုင်ချနေတဲ့စခန်းတွေကိုကယင်းဒီတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကဇွန်လ4ရက်နေ့မှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာဟာလွယ်ကောအခြေဆိုင်အမှတ်54ချင်းလင်းတက်ရင်နဲ့နီးတယ်လို့ရှေ့တန်းသတင်းအရင်းမြစ်ကပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်ကထိခိုက်ကြဆုံမှုတွေရှိနိုင်ပေမဲ့လည်းအတိအကျမတိနိုင်သေးဘူးလို့ကရင်နီတပ်မတော်စစ်ရေးချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်။တိုက်ပွဲဖြစ်ပွားပြီးနောက်လွယ်ကော်မျိုးအနီးတစ်ဝိုက်မှာလက်နက်ကြီးလက်နက်ငယ်တွေကြားနေရတာကြောင့်ပြန်လာနေထိုင်နေတဲ့ပြည်သူတချို့ဟာမြို့ကနေပြန်လည်ထွက်ခွာနေကြပြီလို့ရှေ့တန်းသတင်းအရင်းမြစ်ကပြောပါရယ်။လွယ်ကော်မျိုးနဲ့ပတ်ဝန်းကျင်မှာစစ်ရေးသင်းမာမှုတွေဆက်ရှိနေပြီးတိုက်ပွဲတွေလည်းအချိန်မရွေးဖြစ်လာနိုင်တဲ့အခြေအနေမျိုးဖြစ်နေတယ်လို့ဆိုပါရယ်။တဖက်မှာလည်းပီတူတွေအနေနဲ့နေရက်မှာပြန်မနေသေးကြဖို့အတိပေးပြောဆိုထားပေမဲ့လည်းရက်ရွာအိုးအိမ်တွေကိုစိတ်မချလို့ပြန်လာတူတွေရှိနေပြီးတိုက်ပွဲအတွင်းအရက်သားပီတူတွေထိခိုက်မှုမရှိအောင်တတိထားနေရတယ်လို့ကီနီတော်လည်းပူပေါင်းတပ်တော်ဝင်ရှိတူတွေကပြောပါတယ်စီပရိပခနယ်မြေကပီတူလူထုတွေအတွက်လိုအပ်နေတဲ့အခြေခံဂျမားရေးစောင့်ရှောက်မှုတွေကိုကုညီထောက်ပံ့ပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။တတိယပြည်ဆောင်ကိုတော့မအမီကတင်ဆက်ပေးထားပါတယ်။ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ဂျမားရေးဝန်ကြီးဌာနတို့ကဇူလိုင်လ10ရက်နေ့ကလုပ်တဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာ NUG ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုကတောင်းဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်တို့တွေရဲ့ထိန်းချုပ်ဒေသတွေပုံမူကျေပြန့်လာသလိုစောင့်ရှောက်မှုတွေလည်းပိုပေးနေရတယ်ဆိုတာနိုင်ငံတကာရောကမ္ဘာရောအိမ်နာနီးချင်းတွေရောသိစေလိုပါတယ်။ဒါကြောင့်ဒီစောင့်ရှောက်မှုပေးနေတဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ဒီ NUG ကျမကြီးဝင်းကြီးဌာနတို့အခုအညီပေးဖို့လိုပါတယ်လို့ကျွန်တော်ပြောနေခြင်းဖြစ်ပါတယ်တော်လန်ရေး3နှစ်ကျော်ကာလအတွင်းတော်လန်ရေးအင်အားစုတွေကတိမ့်ပိုက်ထိန်းချုပ်ထားတဲ့နေမြေကပုံမှုကျေပြန့်လာပြီးအဲ့ဒီနေမြေတွေမှာလူထုတွေအတွက်လိုအပ်နေတဲ့ကျမကြီးစောင့်ရှောက်မှုတွေကိုလုပ်နိုင်ဖို့နိုင်ငံတကာရဲ့အကူအညီကိုလိုအပ်နေတယ်လို့ဒေါက်တာဇော်ဝေစုကဆိုပါတယ်။ဒါအပြင်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံတော်ဝါမှာစစ်ပေးရှောင်ပြည်သူ3000ကျော်ရှိနေပြီးတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာစစ်ကောင်စီဘက်ကကျမကြီးစောင့်ရှောက်မှုတွေကိုမပေးနိုင်ဘူးလို့ပြောပါတယ်။စစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ဒေသတွေမှာ NUG နဲ့တိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေကပြည်သူလူထုတွေအတွက်ကျန်းမာရေးစောင့်ရှောက်မှုပေးနိုင်ဖို့နိုင်ငံတကာရဲ့ကူညီထောက်ပံ့မှုကိုရရှိဖို့လိုအပ်နေတယ်လို့ NUG ကပြောပါတယ်။နိုင်ငံတကာရဲ့ကူညီထောက်ပံ့မှုကိုတောင်းဆိုနေပေမဲ့လည်းပဋိပက္ခဖြစ်ပွားရာဒေသမှာရှိတဲ့ကလေးတွေအတွက်ကျန်းမာရေးစောင့်ရှောက်မှုအကူအညီနဲ့ပတ်သက်ပြီးနိုင်ငံတကာအဖွဲ့အစည်းတွေရဲ့တုံ့ပြန်မှုအခြေအနေကိုတော့ဒေါက်တာဇော်ဝေစုကအခုလိုမျိုးပြောပါတယ်။ဒေါက်တာဇော်ဝေစုကိုရဖို့အတွက်ကျွန်တော်တို့ဟိုစူးစမ်းပြီးတော့ဆွေးနွေးတာကျိန်မောင်းရသာဆင်းနေတာတော်ယုံတန်ယုံမဟုတ်ဘူးလူကိုယ်တိုင်လည်းတွေ့ပြီးတော့ဆွေးနွေးတယ်နော်အွန်လိုင်းနဲ့လည်းဆွေးနွေးတယ်ဒါဒီကာွယ်ဈေးကိုအဓိကနော်ဟိုကင်တွယ်နေတဲ့အဖွဲ့အစည်းတွေနဲ့အကျိန်မောင်းများစွာဆွေးနွေးတာပါမရဘူးမရတဲ့အတွက်ကျွန်တော်တို့ဟာကိုအားကိုကိုပြီးပြည်သူမှပြည်သူတို့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ရဲ့ကိုမှရှိတဲ့ခုနရတဲ့ရန်ပုံငွေနဲ့ကျွန်တော်တို့ဝယ်ပြီးတော့ကောက်ွယ်စီထိုးရတာဖြစ်ပါတယ် NUG ကရရှိနေတဲ့ရန်ပုံငွေတွေထဲကကျန်းမာရေးကဏ္ဍအတွက်တနိုင်ငံလုံးအတိုင်းအတာအနေနဲ့လစဉ်ဒေါ်လာ3000ခွဲရရှိနေပြီးပုံမှန်ကူညီမှုပေးနေတဲ့အဖွဲ့အစည်းတွေရှိနေပေမဲ့လည်းမြေပြင်မှာကျန်းမာရေးစောင့်ရှောက်မှုအကူအညီတွေလိုအပ်နေသေးတယ်လို့ဒေါက်တာဇော်ဝေစုကပြောပါတယ် NUG ကျန်းမာရေးဝန်ကြီးဌာနအနေနဲ့ရရှိလာတဲ့ဘဏ္ဍာငွေတွေကိုခွဲဝေသုံးစွဲနေရပေမဲ့လည်းစည်ရေးပဋိပက္ခဖြစ်ပွားနေတဲ့နေရာဒေသတွေမှာလူသားချင်းစာနာထောက်ထားမှုအကူအညီနဲ့ကျန်းမာရေးစောင့်ရှောက်မှုတွေဟာအရင်ကထက်ပိုပြီးတော့လိုအပ်နေတဲ့အတွက်နိုင်ငံတကာကအကူအညီထောက်ပံ့ပေးဖို့ NUG ကတောင်းဆိုထားပါတယ်ရှင်
စကောင်စီတရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ကီအန်အီဘီမှာ၆လတာကာလအတွင်းအရက်တာ၄၈ရောက်တည်ဆုံးခဲ့ပြီးတရာ၄၂ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကီအန်အီဘီဂျာကာလာအုပ်ချုပ်ရေးကောင်စီအိုင်အီစီကပြောပါတယ်ဒီတဲ့တင်းကိုတော့စမားရတင်ဆက်ပေးထားပါတယ် လီကြောင်တိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်တာထိခိုက်သေဆုံးတဲ့ရရှိမှုအများဆုံးဖြစ်ပြီးပစ်ခတ်ခံရမှုကြောင့်သေဆုံးတာလူတိုက်ကြကအဖြစ်ဖက်စည်းခံရပြီးနောက်တပ်ဖြတ်ခံရတာလက်နက်မတော်တဆထိခိုက်တာဒရုန်းနဲ့တိုက်ခိုက်ခံရမှုနဲ့မြေမြုပ်မိုင်းတွေကြောင့်2024ဇန်နဝါရီလကနေဇွန်လအထိ6လတာကာလအတွင်းထိခိုက်သေဆုံးမှုတွေရှိခဲ့တာလို့ အခုဇူလိုင်လထဲမှာတော့လွန်ကော်မျိုးပေါ်ရှိရက်ွက်တချို့မှာတိုက်ပွဲဖြစ်ပွားခဲ့ပြီးအရက်သားထိခိုက်သေဆုံးမှုတွေပါရှိခဲ့တယ်လို့ IC အသွင်းရေးမှူးနှင့်ဥပညာကပြောပါတယ်ဇူလိုင်ကတော့လောလောဆယ်ကတော့ဒီလေးရက်နေ့မှာရတာတုံးတိဆုံးတယ်လို့တရားပေါ်နော်ဟိုလွန်ကော်မျိုးပေါ်မှာတိုက်ပွဲဖြစ်နေကျွန်တော်လင်းနေကြီးကြောက်ရောက်ထိမှန်တိဆုံးတယ်လို့ကျွန်တော်အကြမ်းတည်ထားပါတယ်နော် 6လတာကာလအတွင်းစစ်ကောင်စီတပ်ရဲ့လေယာဉ်ကနေဗိုလ်ချဲတိုက်ခိုက်မှုကြောင့်ကလေး9ယောက်အမျိုးသမီး2ယောက်အမျိုးသား4ယောက်နဲ့အချက်အလက်မသိရှိသူ3ယောက်တို့သေဆုံးခဲ့ပြီးကလေး9ယောက်အမျိုးသမီး14ယောက်နဲ့အမျိုးသား7ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ IC ကဆိုပါတယ်။လက်နက်ကြီးပစ်ခတ်မှုကြောင့်ကလေး9ယောက်အမျိုးသမီး3ယောက်အမျိုးသား2ယောက်သေဆုံးခဲ့ပြီးကလေး55ယောက်အမျိုးသမီး4ယောက်နဲ့အမျိုးသား9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ ဂရနီပြည်ဂျာဂါလာအုပ်ချုပ်ရေးကောင်စီ IEC ကပြုစုထားတဲ့စီးရင်တွေအရာသိရပါတယ်။လက်ရှိဇူလိုင်လပထမပတ်ထဲမှာပဲဂရနီပြည်နယ်ထဲစစ်ကောင်စီတပ်ဂရနီတော်လှန်ရေးပူးပေါင်းတပ်တို့အကြားစီးရင်တဲမှာမှုတွေနဲ့အတူတိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားနေပါတယ်။စီးရင်တဲမှာပြီးတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်အရက်သားပြည်သူတွေအနေနဲ့နေရပြန်ဖို့မတင့်တော်သေးပေမဲ့လည်းလွိုင်ကော်မျိုးပေါ်ရှ
ဆအာနာသိပီနာတုံးနေကြောကာလအတွင်းဂရိနီပီနယ်ထဲမှာတပ်ဖြတ်ခံရသူ924ဦးကိုဂရိနီလူမှုအသင်းဖွဲ့များကိုရဲ့ခေစီSNရဲ့နှစ်ပတ်တကြိမ်ထုတ်ပြန်ချက်အရသိရပါတယ် KCSN ရဲ့ထုတ်ပြန်ချက်အရဖန်စီတပ်ဖြတ်ခံရသူတွေနဲ့ထိခိုက်ဒဏ်ရာရှိသူ6တောင်းဆက်တောင်းရောက်ရှိပြီလို့ဂရိနီလူမှုအသင်းဖွဲ့များကိုရဲ့ခေစီSNရဲ့နှစ်ပတ်တကြိမ်ထုတ်ပြန်ချက်အရသိရပါတယ် အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။